မင်္ဂလာပါအခုကတော့ကွန်ပျူတာမှာမရှိမဖြစ်လိုအပ်တဲ့ Win RAR software download ဆွဲတဲ့အနေနဲ့ install လုပ်တဲ့နည်းကိုရှင်းပြပြမှာဖြစ်ပါတယ်ဒီ Win RAR software ကဘယ်နေရာဒီမှာအသုံးဝင်တာလဲဆိုတော့ကျွန်တော်ဒီကွန်ပျူတာ software တို့ကွန်ပျူတာနဲ့ပတ်သက်တဲ့ file တို့ကျွန်တော်ဒီ download ဆွဲလိုက်တယ်ဆိုရင်သူကဒီ RAR file နဲ့ပဲလာပါတယ်ဒီ RAR file ကိုမှကျွန်တော်ဒီ Win RAR software နဲ့ RAR ဖြည့်ပြီးမှကျွန်တော်အသုံးပြုလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်ဒီနမူနာအနေနဲ့ပေါ့နော်နမူနာအနေနဲ့ဆိုရင်ကျွန်တော်ဒီ folder ထဲမှာဆိုရင်ဒါ RAR file တွေရှိမယ် zip file တွေရှိတယ်အခုကကျွန်တော်ဒီကွန်ပျူတာမှာက Win RAR software မရှိတဲ့အတွက်ဒါတွေကကျွန်တော်ဒီအသုံးပြုလို့မရဘူးပေါ့နော်ဒီအတွက်ကျွန်တော်ဒီကွန်ပျူတာမှာ Win RAR software ကို download ဆွဲပြီးတော့ install ပြုလုပ်မှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့အရင်ဆုံးကျွန်တော်ဒီ Chrome ပေါ့နော် Chrome ကို double click နဲ့ဖွင့်လိုက်ပါမယ် Okay ဖွင့်ပြီးသွားပြီဆိုရင်ကျွန်တော်ဒီပေါ် share နော် share မှာ win RAR ပေါ့နော် Win RAR for Windows 10ပေါ့နော် Windows 10ဆို Windows 10 Windows 11ဆိုရင် Windows 11လို့ရိုက်ထည့်လိုက်ပါ Okay ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ Win RAR download latest version ပေါ့နော်ဒါလေးကိုတစ်ချက်ထပ်နေပါ Okay နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီ Win RAR ပေါ့နော်ဒါလေးကိုတစ်ချက်ထပ်နေပါပြီးရင်ကျွန်တော်ဒီမှာ start download ပေါ့နော် start download တစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီမှာ download ဆွဲနေပါနော်ဒါဆိုရင်ကျွန်တော်ဒီမှာ download complete ဖြစ်သွားပြီပေါ့နော်အဲ့တော့ဒါကိုပိတ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ step 1 2 3 4 5ဆိုပြီးတော့သူကဒီ download ဆွဲပြီးသွားပြီဆိုရင် install ပြုလုပ်ရမယ့်ပုံအဆင့်ဆင့်ပေါ့နော်ဟုတ်ပြီတော့ကျွန်တော်ဒီကောင်ပိတ်လိုက်မယ် Okay ပိတ်ပြီးသွားပြီဆိုရင်ကျွန်တော်ဒီကွန်ပျူတာမှာ download ဆက်လိုက်တဲ့ file တွေကဘယ်ကိုရောက်သွားလဲဆိုတော့ကျွန်တော်ဒီ this PC ပေါ့နော် this PC တဲကကျွန်တော်ဒီ download ပေါ့နော် download တွေရောက်ပါတယ်အဲ့ဒီမှာကျွန်တော်ဒီအပေါ်ဆုံးပါပေါ့နော် programmer file ဆိုတော့ဖွင့်လိုက်ပါဖွင့်ပြီးသွားရင်ကျွန်တော်ဒီမှာ Win RAR ဆိုတဲ့ file လေးရှိတယ်ပေါ့နော်ဒါလေးကိုကျွန်တော်ဒီ right click copy ပေါ့နော် copy ယူလိုက်မယ်ယူပြီးတော့ကျွန်တော် desktop ပေါ်တင်လိုက်မယ်နော်desktop ပေါ်မှာတင်မယ်နဲ့ကျွန်တော်ဒီ install လုပ်လို့ရတယ်နော်ဒါဆိုရင်ကျွန်တော်ဒီ Win RAR software ကို download ဆက်ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုတစ်ချက်ဖွင့်ကြည့်မယ်နော်ဒီမှာကျွန်တော်ဒီ RAR file တို့ zip file တို့ကကျွန်တော်သုံးလို့မရသေးဘူးနော်ဘာလို့သုံးလို့မရသေးတာလဲဆိုတော့ကျွန်တော်ဒီ Win RAR file ကိုကျွန်တော်ဒီ install မလုပ်ရသေးလို့ပေါ့နော်ဟောပြီးတော့ install လုပ်မယ်ဆိုရင်ကျွန်တော်ဒီဟာလေးကိုကျွန်တော်ဒီ click တစ်ချက်နှိပ်ပေါ့နော် click တစ်ချက်နှိပ်ပြီးသွားရင် right click run as administrator ပေါ့နော်ပြီးသွားရင် yes ကိုတစ်ချက်ရွေးပါပြီးသွားရင် install တစ်ချက်နှိပ်လိုက်ပြီးတော့ကျွန်တော်တရားလေးလည်းဒီတိုင်းပဲ okay နော် okay တစ်ချက်နှိပ်ပြီးတော့ done နှိပ်လိုက်မယ် okay ဒီတိုင်းပွင့်လာရင်ဆိုတော့ဒါကိုပြန်ပိတ်လိုက်မယ်နော် okay ပိတ်ပြီးသားပြီဆိုရင်ကျွန်တော်ခုနကတော့ဒီ folder လေးပေါ့နော် folder လေးကိုဖွင့်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီ RAR file zip file လေးတွေကိုကျွန်တော်ဒီ RAR ဖြည့်ပြီးတော့အသုံးပြုလို့ရပြီပေါ့နော်အဲ့တော့အသုံးပြုမယ်ဆိုရင်တော့သူ့ကို click တစ်ချက်နှိပ်ပြီးတော့ကျွန်တော် right click extract ပေါ့နော်extract လို့နှိပ်လိုက်သွား folder လေးနောက်တစ်ခုနဲ့ရလာတယ်ဒါမှကျွန်တော်ဒီ folder လေးကိုဖွင့်ပြီးတော့အသုံးပြုရတာပေါ့နော်အဲ့တော့တချို့တွေကကြတော့ကျွန်တော်ဒီ Win RAR software ကိုကျွန်တော်ဒီ download ဆွဲပြီးတော့ install လုပ်ပြီးသွားပြီဘယ်လိုသုံးရမှန်းမသိဘူးပေါ့နော်တကယ်တမ်းကကျွန်တော်ဒီကွန်ပျူတာမှာက Win RAR software ကကျွန်တော်ဒီမရှိမဖြစ်ပေါ့နော်ရှိထားဖို့ပဲလိုအပ်တာဒီ download ဆွဲလိုက်တဲ့ကျွန်တော်ဒီ Win RAR file ကိုကျွန်တော်ဖွင့်ပြီးတော့သုံးရတာမဟုတ်ဘူးပေါ့နော်ကျွန်တော်ဒီ Win RAR file ရှိလိုက်ပြီဆိုတာနဲ့ကျွန်တော်ဒီ set ထဲမှာရှိတဲ့ RAR file တွေ zip file တွေကိုကျွန်တော် RAR ဖြည့်လို့ရသွားပြီပေါ့ဟုတ်ပြီနော်အဲ့တော့ install လုပ်ပြီးသွားပြီဆိုတော့ကျွန်တော်ဒီ file လေးကတော့ကျွန်တော်တင်ထားခြင်းလဲတင်ထားမတင်ထားလို့ကျွန်တော်ဖြတ်လိုက်မယ်ဆိုရင်လည်းရပြီပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဒီ Win RAR software ကကျွန်တော်ဒီကွန်ပျူတာမှာ install လုပ်ပြီးသွားပြီပေါ့ဟုတ်ပြီနော် Okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်